အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မင်းစုံလို့ခေါ်ပါတယ်ဟုတ်ကဲ့ဒီကနေ့ကျွန်တော်ရဲ့ဗီဒီယိုအတိုလေးနဲ့ကျွန်တော်ရဲ့ချစ်မိတ်ဆွေများကိုဆူလျံစီးပွားရေးအကြောင်းလေးအနေငယ်လာရောက်ပြီးတော့မိတ်ဆက်တင်ပြပေးမှာပဲဖြစ်ပါတယ်ဟုတ်ကဲ့ ဆိုတော့ကျွန်တော်ကတော့ထိုင်းနိုင်ငံရွှေပြောင်းလုံးသမားဘဝနေပြီးတော့ဆူလျံစီးပွားရေးကိုသိရှိခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဒီဆူလျံစီးပွားရေးเนาะလုပ်တဲ့အကြောင်းကိုမမိတ်ဆက်ခင်ပါကျွန်တော်ကနေပြီးတော့ဘာကိုမိတ်ဆက်ခြင်းလဲဆိုတော့ကျွန်တော်ဆိုလို့ရှိရင်ထိုင်းနိုင်ငံကိုတက်ကင်း 2000ကျော်လောက်ပြောင်းတယ်ကျွန်တော်16နှစ်တည်တည်အလုံးမှာကြိုးကြိုးဆဆနဲ့ကျွန်တော်ဆွဲရှိရှိနဲ့အလုံးလောက်ကင်ခဲ့တာပဲဖြစ်ပါတယ်အဲ့ဒီကနေမှတစ်ဆင့်ကျွန်တော်ကနေပြီးတော့ဆူလျံစီးပွားရေးကိုဘယ်လိုမျိုးသိရှိခဲ့လဲဆိုလို့ရှိရင်ကျွန်တော်ရဲ့အဓိကကတော့ကျွန်တော်ရဲ့အမေပေါ့နော်ကျွန်တော်ရဲ့အမေကနေပြီးတော့အခုကျွန်တော်ဒီလက်ထဲမှာကင်ထားတဲ့ဂျင်ဇင်းကော်ဖီကိုနော်ဂျင်ဇ
ဆိုတော့ဒီဂျင်ဆင်ကော်ဖီကိုဘယ်ကထုတ်လဲဆိုလို့ရှိရင်ကျွန်တော်တို့ထိုင်းနိုင်ငံမှာကျွန်တော်တို့နှစ်စနေ၆နှစ်တတိယက်တီလာပြီဖြစ်တဲ့ဇူလီယန်ထိုင်းလန်ဆိုရဲစီးပွားရေးမှာကုန်ပစ္စည်းတွေကိုအခြေခံပြီးတော့စီးပွားရေးလောက်ကိုင်းနေတဲ့အမေအမ်ဆိုရဲကုမ္ပဏီကနေပြီးတော့ထုတ်လုပ်ထားတာပဲဖြစ်ပါတယ်ကျွန်တော်ကိုကျွန်တော်ရဲ့အမေကနှစ်ထောင်နဲ့၁၉နှစ်မှာကျွန်တော်ကို
coffee ကိုတော့တော့ဆေးဂျင်ဆင်း coffee လို့ခေါ်ပါတယ်เนาะကျွန်တော်တို့ပုံမှန်အားဖြင့်ခေါ်တာကတော့ဂျင်ဆင်း coffee ပဲခေါ်ပါတယ်အဲ့တော့ကျွန်တော်ကနေပြီးတော့ဒီဂျင်ဆင်း coffee ကိုရှာဝယ်တဲ့အခါမှာကျွန်တော်အသေးစိတ်တော့မပြောတော့ပါဘူးကျွန်တော်အချိန်တစ်နှစ်တတိပေးပြီးမှကျွန်တော်ရှာဝယ်ခဲ့ရပါတယ်ဒါပေမဲ့ကျွန်တော်ဘယ်လိုပဲရှာဝယ်ရှာဝယ်တွေးခဲ့လားဆိုတော့မတွေးခဲ့ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ရှာဝယ်တဲ့နေရာကလွဲနေလို့ပဲဖြစ်ပါတယ်အဲ့တော့ဒီကနေ့ကျွန်တော်ရဲ့ဒီဗီဒီယိုအတိုလေးမှာဝင်ရောက်ကြည့်ရှုတဲ့ကျွန်တော်ရဲ့မိတ်ဆွေများကိုကျွန်တော်ကနေပြီးတော့ဘာပြောချင်လဲဆိုတော့တခါတလေကြာရင်ကိုရီလိုချင်တဲ့ပစ္စည်းကဘယ်နေရာမှာရှိလဲဆိုတာကိုကျွန်တော်တို့တယောက်ယောက်မပြောပြဘူးဆိုလို့ရှိရင်ကျွန်တော်တို့လုံးဝမသိရှိနိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်ကနေပြီးတော့ဒီဂျင်ဆင်းကော်ဖီကိုရှာရှိအောင်ကျွန်တော်ဘယ်မှာနေရှာဝယ်လဲဆိုတော့ကျွန်တော်စိတ်ထဲမှာဒီဂျင်ဆင်းကော်ဖီကကျွန်တော်တို့နီးစပ်ရာကုန်တိုက်တွေမှာဈေးဆိုင်တွေမှာပြီးတော့စူပါမားကတ်တွေမှာရောင်းချမယ်လို့ထင်ခဲ့တယ်ဒါပေမဲ့ကျွန်တော်ထင်တဲ့အတိုင်းတွေ့ရှိခဲ့လားဆိုတော့ကျွန်တော်ထင်တဲ့အတိုင်းမတွေ့ရှိခဲ့ဘူးကျွန်တော်စူးစမ်းပန်းစားနဲ့ရှာဖွေပြီးတော့ဝယ်ယူခဲ့တယ်ဘာဖြစ်လို့အမေကဒီဂျင်ဆင်းကော်ဖီတောက်တယ်ဆိုလို့ရှိရင်အမေရဲ့96ပါတော့ယောဂထဲမှာဆိုလို့ရှိရင်အမေကဈေးရောက်တဲ့သူဖြစ်တဲ့အတွက်အညောင်းထိုင်တယ်အမြဲတမ်းเนาะကျွန်တော်တို့ကိုွေးပြီးမှเนาะကျွန်တော်တို့တင်ပလင်ခွေပြီးထိုင်ပြီးမှဈေးရောက်ရတာဖြစ်တဲ့အတွက်အမေမှာအဓိကအားဖြင့်ဆိုတော့ညောင်းညာကြိုက်ခဲ့တဲ့ယောဂပဲဖြစ်ပါတယ်။အဲ့တော့အဲ့ကနေမှသစင်အမေကနေပြီးတော့ဈေးထဲမှာကျွန်တော်ထင်တယ်ဇူလျန်စီးပွားရေးကိုလောက်ကင်နေတဲ့เนาะကျွန်တော်တို့သူတူကနေပြီးတော့ဈေးထဲမှာဈေးတွေတွေကိုအညောင်းเนาะအညောင်းပြေအောင်အကျော့တက်တာတွေပျောက်တယ်ပြီးတော့ကျွန်တော်တို့ဝမ်းကောင်းနေစီးကောင်းနေပြီးတော့မိုက်ကလင်းကောင်းနေဆိုပြီးတော့ဈေးထဲမှာလက်ပတ်ပြီးရောင်းခဲ့တဲ့အခါမှာအမေကလည်းเนาะအဲ့ရဲ့ရယောင်းသူကိုအားပေးခဲ့တဲ့သူတူနေရာမှာပါဝင်ခဲ့တယ်။ဒီနေ့ကိုနှစ်ထုပ်တောက်ယုံနဲ့เนาะကျွန်တော်တို့ဒီခန္ဓာကိုယ်မှာဒီညောင်းညာကြိုက်ခဲတာတွေယူပစ်တယ်လို့ပြောက်တယ်ဆိုပြီးတော့အမေကเนาะဒီရောင်းသူရဲ့စကားအတိုင်းပေါ့เนาะသူခံသူမခံစားနေရတဲ့ဝေဒနာအတိုင်းမလုပ်လဲဆိုတော့တရက်ကိုနှစ်ထုပ်နှုံနဲ့ကျွန်တော်တို့တပတ်စာ14ထုပ်ကိုအမေဝယ်ယူပြီးတဲ့နောက်ပိုင်းဘယ်မှာဝယ်ရမှန်းမသိတဲ့ခါမှာသားဖြစ်သူเนาะထိုင်းနိုင်ငံမှာအလုပ်လုပ်နေတဲ့ကျွန်တော်ကိုအမေကနေပြီးတော့မှာယူเนาะဝယ်စီခဲ့တယ်အခုနောက်ပြောသလိုပဲကျွန်တော်အရှိမပြောသလိုပဲကျွန်တော်တနေ့တိတိကျွန်တော်ရှာဖွေပြီးတော့ဝယ်လာတဲ့နေရာမှာဆိုလို့ရှိရင်တော့ကျွန်တော်လုံးဝမတွေ့ရှိခဲ့ဘူးအဲ့တော့တနေ့မှာကံကောင်းချင်တော့ကျွန်တော်အလုပ်လုပ်နေတဲ့နေရာကိုဇူလျန်စီးပွားရေးမှာဝင်ရောက်ပြီးလောက်ကင်နေတဲ့ကိုစလဲတူဦးနဲ့တွေ့ဆုံခဲ့တယ်เนาะအဲ့ဒီကိုစလဲတူဦးရဲ့နာမည်ကတော့လက်ရှိဆိုလို့ရှိရင်
Zhulian Sibai ma aung myin pi da khaw saung tiao phit de Crown Diamond Manager ko sain win mae phit par. Chanaw tet daw atat ji ye. Da ba mae chanaw ako lo bae no kho de bo no. Ai lo chanaw twei shi khae de kha ma chanaw ba wo twei shi khae le so chanaw ro ye office a shi ma no chanaw passport yong ye yau ma chanaw win tan a phit par no chanaw taw win tan saung ni de chain ma chanaw ko no chanaw ro ye yong the ko tathin si ko la pi daw twei de twei de kha ma no, General, where you come, made to appear that you know, say long one, Miss Sibau, say long one, Miss Sibene, you know, where you get. I know, ain't name, you know, where you come, do ye coffee eat the toe yet, young zigaro, town near, lads and then up a pibido, Genovo, ain't name, Genovo, Shambi, no, a good lesson, so I'm your meet up today, Crown Dimo manager, for saying we are named, cigar to cook, make it, and our balancer. Genovo, the common meet up balancer. I'm here then, where you mala, bido, a kuweraga, but do dwelling. Edo, genoani bido, geno papiola, sro, genoa, geno chiare, geno, a me dwe, geno chinsin coffee go, where chim today, now be the kuga, geno tenetiti, jebon, toya, chosen and haya, geno sharp with bido, hala, see sign in supermarket, the gong diagrama, geno wekera, geno loa, matrishike. Edo, ay name of it, geno papiola, sro, oh. The company, the product, just now book and view solution, just now be the agent to cover it. And our Benya Malaysia, just now the Thai Lawaga show ye a shima, she need it. So now just now go prepare because, I know just now that's why just now many way me, the last to a made way just now way. I know just now Palo am le just now make one talk it. I say ma just now Palo le so a many way you me to the to just now go to le, now company ma. ကိုယ်စလဲဖြစ်ခွင့်ရှိတယ်ကိုယ်စလဲဖြစ်ဖို့အတွက်ကိုကျွန်တော်ဗာပြောလဲဆိုတော့ကျွန်တော်သုံးနေတဲ့ပတ်စပို့နော်ပတ်စပို့ပတ်စပို့ရှိတဲ့လူတိုင်းကျွန်တော်တို့ဆွေးနွေးမှာကျွန်တော်တို့ကိုယ်စလဲဖြစ်ခွင့်ရှိတယ်အဲ့တော့ကိုယ်စလဲဖြစ်ဖို့အတွက်ကိုလည်းဘဏ်ငွေ 250,000 နှုန်းရှော့ပေးအဲ့ဒါကဘာလို့ပေးလဲဆိုလို့ရှိရင်ကျွန်တော်တို့ကိုယ်စလဲဖြစ်တဲ့ဒီဇိုင်းကိုဆန်5ရာခိုင်နှုန်းရှော့ပေးတာပဲဖြစ်တယ်ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်အထောက်အကူတစ်ထုပ်ဝယ်ရင်သူရဲ့မူလရောင်းစေးဒီဘယ်လောက်လဲလို့ပေးတဲ့အခါမှာ 250,000 ကိုစိတ်ဝင်စားခဲ့တယ်ကျွန်တော်စိတ်ဝင်စားတာပါလဲဆိုတော့အမေးအတွက်အမြဲတမ်းအမေးကျမ်းမာရေးအတွက်ဟာလာဒီဂျင်စင်ကော်ဖီကကြီးရှုပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့တားသမီးဖြစ်တဲ့သူတွေကအမေးနာမှာမရှိတဲ့အတွက်ဒီဂျင်စင်ကော်ဖီဒီအမေးကိုကျမ်းမာရေးတကယ်ကောင်းစေတယ်ဆိုရင်ကျွန်တော်တသက်လုံးအမေးအတွက်ဝယ်ပေးမှာပဲဖြစ်တယ်အဲ့တော့ကျွန်တော်တလားတစ်ထုပ်ဝယ်မယ်ဆိုပြီးတ
drop away, a me drop away. The name are, you know, agent, no, Eddie, young Tana look or agent march, no, part two carriage, so. Drop old man, Ludine, thought I. No, Ludine, the general, Madame Mole, Aya Tarane, from Palo, let's draw, thought I am. How do you know? How did? So, John Molin and Hedro, Nina Timber, Dwight Bay, Hala, a little babu, Yimu Chu, Medgoi, Tan Sine, Aichema, John Patrick Hedesro, John Dwight I see, Suliana Togde, smile on two spay look for it, Dwight I see go, no, Dwight I see go, let we, no, let we Santa Pianirago, John Twick. Aichema, the Pianema, Genoma, by within our Tanzania, so, Genoa, the Dwight Dario, Tanzania. ตั๋วไก่เด้ตั๋วจิ๋นเด้ชิเก้ตองลุไม่เอาพี่รู้สิ
ไอ้ดอกจันทร์ว่าไอ้ดีเอตัวใดสิเลือดดุยพี่นี่ดอกกูดุยได้ใช่ไหมจันทร์ลูกเชนเนี่ยจันทร์สันต้องจีเมย์ฟังรู้เลยสิหรอจันทร์กูนายเลยตัวใดสิกระกองกูจันทร์เวตงนี่เลยตรงใดก็เวตงเนี่ยทำไมไม่ตัวเองสีหงูจีได้ขามาเนาะดีตัวใดสิเจ้าก็เนี่ยละอีกบ่จันทร์เวตงเนี่ยตัวใดสิกะจะดูเลยเนาะจะตีเลยไปสิเดียทำไมไม่แต่ยานเนี่ยชิเซนเอาไปอ่ะเนาะตัวใดสิอันนี้ดอกจันทร์มาเปลี่ยว ไอ้ดอกที่สุเลียตัวใดสิมาจันทร์เราโกเซเลพิบิดาสโลตัวยาวสิสโลชีแต่ยาคนนั้นเนี่ยกูแบบปียาปีดออกมาจันทร์เราโกเซเลพิทาร์เรนดูยิสโลชีเนาะแต่ยางาเซเนงอาแบบเปียไอ้ดอกไอ้ดอกจันทร์ที่ยางาเซเนงอาแบบเปียละมาจากโมเลสโลจันทร์เราสุเลียนกอมลีมาโกเซเลพิเดดูไรจันทร์เราโกเซเลกัลลีเวจ่าไอ้เรื่องโกเซเลกัลลีเวจ่าเรดูไรงูจันทร์เราโกมลีมา เราจะรู้กรมนี้มาเราจะรู้กรมนี้แล้วคำเชื่อเดชาวท่านน่ะบ้านในยาจอดท่านในงานส่วนในยาจอมาเป็นยามาเบบเวจะบูเวจะบูเชงโกสังอาญาไก่โนชอบสิบีกรมยี่สิอเมียวบ้านในยาจอดสิเดเราจะรู้ชอบสิอเมียวบ้านในยาลงเวตะคุเชงสิโกสังอาญาไก่โนชอบปีดาเวพิบาร์ไอ้ดอกไอ้ที่เชื่อเลโกจะรู้ที่สิบีเนาไปมาจะรู้บาลเลสโรกรมยี่สิโกจะรู้ สุริยามาเวียงตงโดเลยมาเพื่อลูกจันทร์รู้จันทร์รู้ยังคงจะงวยกาเนาะผมมาอาทิตย์สุดลูกชิ้นจันทร์รู้เลยกาช่วงวันนี้วิ่งวิ่งโอ้ติดติดตาสู้สองในลูกเลยชีเลยเนาะมาติดตาสู้สองในลูกเลยชีเลยไอ้เทมาสุดลูกชิ้นจันทร์รู้เลยมาติดตาเนี่ยช่วยจาระบ่เนาะช่วยจาระสิ่งที่ตัวใดสิ่งยาจีนับปีรอจันทร์รู้คันซานี่ยาเลยที่ตัวเนี่ยปัตเตอร์เดวิดนารีเลยเปล่าเดนับปีที่กูว่าจันทร์รู้เย็นตัวนี่ยามเอ ตอนที่เสร็จคู่เล็บเช็ดเนาะจันทร์เราตีมาตีวีตัวมาตาเลยจันทร์เราตัวมาใจตัวมาเช็ดไอ้เราพาร์ลเลอร์สโลจันทร์เราพยองตรงเข้าอาจารย์เราจันทร์เราสุเลียงกูที่ชี้เข็ดเนาะที่ชี้เข็ดอ่ะปัตมาไปเจ้าหญ้าไปเช็ดไปไอ้เราจันทร์เราเย่ไม่สุดเลยเนาะสุเลียงก้ากงพิสิริโกเป็นลูกที่ชี้เข็ดเลยพี่เราเนาะสุเลียงสีบัวยี่กูเป็นลูกปงเซนที่ชี้เข็ดเลยสุดละกูจันทร์เราเย่ดีวิดีโอเย่เอามากอมเมนต์เลย ไปแค่ลูกชายพาไปลูกเลยสิ่งเราจันทร์รู้เลสี่ที่ทาร์เรกองพิสิบยังตรงเนี่ยเนี่ยจันทร์รู้เย่เนาะจันทร์รู้กูวิ่งวิ่งตะคุอพยพยันเลยวีดออกมาเป็นส่วนไหนนะไปพิบัติจันทร์รู้ดีวีดอเลโก้ที่มาเวชอ่ะตัวเจ้าหนีเวจันทร์รู้เชื่อมาพิบัติพาไปลูกเลยสิ่งเราเนาะแท้วีดอเลมาเลยจันทร์รู้เนาะแท้สุเลียงกูที่ชีเลสุเรอจามีนี่จามีพิบัติ สำหรับที่เรามีวิดีโอโก้ใช้วิดีโอมาเนาะจันทร์เราเห็นไม่สวยเลยก็แบบว่าตัวเลยจันทร์เราแสดงกูมาบริบทยอมเลยสำหรับแสดงกูมาบ่เนาะจันทร์เราเห็นดีจันทร์เราคนไหนก็เลยที่เกี่ยวตามแมนลูกที่ได้จับบ่เนาะคุณเรามีวิดีโอใช้วิดีโอเจเนียมาจันทร์เราย้อนจีเลยจันทร์เราเห็นเฟซบุ๊กมาชินเลยไม่สวยอารมณ์อ่ะจันทร์เราเห็นวิดีโอเลยโก้จันทร์เราเต็มที่สารีเว็บเพียววิดีโอเว็บเพีย จิ้วอาเป้ได้ไหมสระโก้จันทร์เราชงจีเลยไอ้ดอกจันทร์ที่นี่อันนี้บีดอกจันทร์เราไม่สวยมีอ่ะพี่เจน่าจันทร์เราสุเลียนสีบัวยี่ตัวโมสุเลียนกงพิสีโก้เป็นลมโยตีเลยสระโก้จันทร์เราหนีเนาะจันทร์เราไม่สวยมีอ่ะที่จะไปบุตองสุบาร์เลยน้องบีดอกอะคุจันทร์เราใช้ทาร์เดที่วิดีโอกาจูชิเมสโลชินน้องแท้น้องแท้นามเอฟบีดอกจูเลียบ้าจันทร์เราไม่สวยด้วยจูชิเมเนาะ จูชิเม่จบไปเลยเดี๋ยวจะมาไล่เอาไปดอเต็มปีมาเว็บใช่ป่ะโอเคป่ะสำหรับคุณเรามีอยู่จะมาวิดีโอโก้สองจีบีเดียวด้วยทูเว่เจสุเนาะเจสุเดชิบาร์เลยโอเคจะมาเราวินโซว์ป่ะ